ပါရှင်ပေါ်လုံးစတာရဲ့မွေးနေ့စုတောင်းစီစဉ်ကနေပြီးတော့ပြည်သူညအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့ဇူလိုင်လ22ရက်နေ့ကတော့ဒေါမုံအသင်းရဲ့ကိုသွင်းဆက်လေးအားလေးဟာလေးရဲ့အသက်20နှစ်ပြည့်မွေးနေ့လေးပဲဖြစ်ပါရှင် ဩစတြေးလျကလပ်7ရဲ့ဒူချေဆန်ပြပြီးတော့ဥရောပဘောလုံးစီမံချက်ကိုတက်လှမ်းလာခဲ့တဲ့ဟာလန်ကတော့လက်ရှိဥရောပဘောလုံးလောကရဲ့ရင်းခုန်ချင်းဖြစ်အကောင်းဆုံးလူငယ်ကစားသမားတစ်ယောက်ပဲဖြစ်ပါတယ် ဟာလန်ကိုဇူလိုင်လ21ရက်2021ပြည့်နှစ်မှာအင်္ဂလန်နိုင်ငံလီးမြို့မှာမွေးဖွားပြီးတော့နော်ဝေနိုင်ငံမှာကြီးပြင်းခဲ့ပါတယ် ဘောလုံးသမားဘွားကိုတော့ဒေတာရင်ကလပ်ပရိုင်မှာ2016ခုနှစ်ကစတင်ကစားခဲ့ပြီးတော့နော်ဝေထိပ်တီကလပ်မိုလစ်ကိုပြောင်းရွှေ့ခဲ့ပါတယ် မိုလစ်မှာနှစ်နှစ်ကြာကစားခဲ့ပြီးတဲ့နောက်မှာတော့ဩစတြေးလျကလပ်7ဘက်အသင်းကိုပြောင်းရွှေ့ပြီးတော့ဩစတြေးလျပြည်ရင်းလိဂ်ကိုရရှိခဲ့ပါတယ်။2019-20ရာသီကတော့အားလင်းဟာလန်စိုးရဲ့နာမည်ကိုကမ္ဘာကသိအောင်ကြေညာနိုင်ခဲ့တဲ့ရာသီပါပဲ။ချန်ပီယံလိဂ်ပြိုင်ပွဲမှာငါးခွဲစက်ခိုးသွင်းနိုင်တဲ့စေတောကျက်အဖြစ်မှတ်တမ်းဝင်ခဲ့ပြီးတဲ့နောက်မှာတော့ဟာလန်ကိုဥရောပအသင်းကြီးတွေကအ
ဒီနေ့ကျွန်တော်တို့ရဲ့ပြောင်းရွှေ့ခဲ့ပါတယ်။ဟာလန်ကိုအင်္ဂလန်မှာမွေးဖွားခဲ့ရကြောင်းအင်္ဂလန်လူရွေးစင်အသင်းမှာလည်းကစားနိုင်ပေမဲ့သူကတော့နော်ဝေလူရွေးစင်အသင်းကိုသာရွေးချယ်ခဲ့တာဖြစ်ပါတယ်ဟဲ့။2019ဖီဖာယူနီဆက်ကလပ်လာမှာလေဒီဝဲမှာကိုကိုသွင်းယူပြီးရွှေ့ဖက်နေစုကိုလည်းရရှိခဲ့ပါသေးတယ်။2019စတေမာလာမှာနော်ဝေလူရွေးစင်အသင်းကြီးအတွက်စတင်စားခွင့်ရရှိခဲ့တာ
Happy birthday to you. Happy birthday, happy birthday, happy birthday to you. Happy birthday, ba Alin Holly. Don't want to enjoy it. Now, check good. Now, you're doing your pain. I'm your command council. Follow the Maria Tilawa. They look. Follow Stan and if you're someone can't be like Paris. Do you need my? Say, how can it win a shin? I don't know. Do you want to see a winning? Yellow, bye bye.